မြန်မာနယ်စပ်ကိတ်ပိတ်မိဆိုတဲ့သတင်းအမှားတာဖြစ်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှင်။ဇူလိုင်15ရက်နေ့ကစတင်ပြီးတရုတ်မြန်မာနယ်စပ်ရဲအကန့်အသတ်မရှိပိတ်တယ်ဆိုတဲ့သတင်းဟာအမှားတာဖြစ်တယ်လို့မူဆယ်ကုန်စည်တိုင်းစံကုန်သည်များအသင်းကနေသိရပါဗျ။တရုတ်မြန်မာနယ်စပ်ကိတ်ကိုလုံးဝပိတ်ထားခြင်းမျိုးမရှိဘဲပုံမှန်အတိုင်းကုန်သွယ်မှုပြုလုပ်နေတယ်လို့သိရပါဗျ။အဆိုပါနယ်စပ်ကိတ်ကနေနေ့စဉ်ကားအစီးရေ80ခန့်ပုံမှန်ဝင်ထွက်နေပြီးရခိုင်နှစ်တွေနဲ့ရှင်လိုက်ရင်ကုန်သွယ်မှုတိုးတက်လာတယ်လို့ဆိုပါရယ်။နယ်စပ်ကုန်သွယ်ရေးစခန်းအခြေအနေနဲ့ပတ်သက်ပြီးမူဆယ်ကုန်စည်တိုင်းစံကုန်သည်များအသင်းမှဒုဥက္ကဋ္ဌဦးမင်းသိန်းက YMG ကိုပြောပါရယ်။ဇူလိုင်15ရက်နေ့မှာတရုတ်မြန်မာနယ်စပ်ကုန်သွယ်ရေးထိပ်တွေပိတ်တယ်ဆိုတဲ့သတင်းဟာလုံးဝသတင်းအမှားတစ်ခုဖြစ်ပါလားခင်ဗျ။လုံးဝထိပ်တွေမပိတ်ပါဘူး။ပုံမှန်တိုင်းပဲဝင်ထွက်သွားလာနေတာပါခင်ဗျ။ဒီကိလေသာပေါ့နော်။နေ့စဉ်ကျွန်တော်တို့ဗမာပြည်ရလဲစံစကွဲတဲမျိုးစုံပြောင်းဖြစ်ထွက်ပြီးမှတော့ပါဖာဂိုတော့ကိုပြည်စီတွေတရုတ်နိုင်ငံတွေကိုအစီ40လောက်ဝင်တယ်လို့တရုတ်နိုင်ငံတဲ့ဆက်မှုပြည်စီတွေဓာတ်မြဝါစာတွေလျှက်စစ်ပြည်စီတွေစေဝါပြည်စီတွေလူသုံးဆောင်ပြည်စီတွေဖာဂိုတော့ကိုပြည်စီတွေကတမင်းကိုအစီ40လောက်ဝင်ပါတယ်ဒါကြောင့်ကျွန်တော်တို့မူဆယ်မျိုးအနည်းသာရှိတယ်ချစ်ဆန်းကျော်ခိတ်ကနေပြီးတော့နေ့စဉ်တရုတ်နိုင်ငံကအစီ40လောက်ဝင်တယ်လို့တရုတ်နိုင်ငံကလည်းကိုမျိုးတင်ထားတဲ့ကအစီ40ကဗမာပြည်ဝင်ပါတယ်ဒါကြောင့်တမင်းကိုဝင်ထွက်ကအစီ80ဝင်တယ်လို့ကတော့ဒီကဘယ်ကသွားလာနေတာလဲခင်ဗျ။ပြောရမယ်ဆိုရင်တော့ဒီကိုဗစ်ဒီကြောင့်ကိုဗစ်တည်းရလာပြီးတဲ့နောက်ပိုင်းမှာတော့ဒီချိန်ဟာဟိုပုံမှန်ဖြစ်နေတယ်လို့ပဲပြောပုံမှန်ကုန်သွယ်မှုတွေရှိနေတယ်လို့ပြောရမှာပေါ့။ပြီးခဲ့တဲ့နှစ်တူနဲ့တွေ့မယ်ဆိုရင်တော့ဒါအများကြီးတိုးတက်လာပါတယ်။ပြီးခဲ့တဲ့နှစ်တူ2021ဇူလိုင်လတော့ဆိုကျွန်တော်တို့တရုတ်နယ်ကမြန်မာတရုတ်မြန်မာပုံမှန်ကြီးချိန်ပြီးအလုံးပိတ်ထားပါတယ်။ပြီးခဲ့တဲ့နှစ်ကကိုဗစ်တည်းရလာတယ်မှာ။ဒါကြောင့်ပြီးခဲ့တဲ့နှစ်တူဇူလိုင်လနဲ့တွေ့မယ်ဆိုရင်တော့ဒါအများကြီးတိုးတက်လာတယ်လို့ပြောရမှာပေါ့။ဒါပေမဲ့ကိုဗစ်ဖြစ်ခင်အချိန်ရနဲ့အတွေ့အကြုံဆိုရင်တော့ဒါကျွန်တော်သိပြီးတော့ဒါဟိုအရင်အချိန်ကမမိသေးဘူးပေါ့နော်။ကိုဗစ်ဖြစ်ခင်ကပုံမှန်အချိန်ကမရောက်သေးပါဘူးခင်ဗျာ။ဟုတ်ပါတော့။မူဆယ်နေဆက်ခိတ်ကနေတဆင့်တရုတ်နိုင်ငံကိုစံစကွဲပဲမျိုးစုံပြောင်းစီထွက်သီးနှံရောဘာစားတောက်ကုန်တွေကိုတင်ပို့ပြီးတရုတ်နိုင်ငံကနေစက်မှုပစ္စည်းလျှက်စစ်ပစ္စည်းဓာတ်မြေဩဇာစေဝါအစရှိတဲ့လူသုံးကုန်ပစ္စည်းတွေကိုပြန်လည်တင်သွင်းတာဖြစ်ပါတယ်။စီဝါရေးနဲ့ကုသန်းရောင်းဝယ်ဝန်ကြီးဌာနအနေနဲ့ပြည်ပနိုင်ငံတွေစီနယ်စပ်ပင်လယ်ရေချောင်းလမ်းတို့ကနေပဲမျိုးစုံပြောင်းတဲ့စီထွက်သီးနှံတွေတင်ဖို့ရအခုလတရက်နေ့ကစပြီးအမေရိကန်ဒေါ်လာငွေကြေးနဲ့သာပို့ကုန်လိုင်းရှင်တွေကိုခွင့်ပြုချက်ထုတ်ပေးနေတာဖြစ်ပါတယ်။အရင်ကနယ်စပ်ကုန်သွယ်ရေးမှာအဲ့ဒီပို့ကုန်သီးနှံတွေအတွက်ပို့ကုန်ရငွေကိုကြက်ငွေနဲ့ဘတ်ကြက်ငွေနဲ့ရန်ဓာတ်ရိုက်ပေးချေမှုတွေနဲ့ခွင့်ပြုခဲ့ရတာကနေဇူလိုင်လ၁ရက်နေ့ကစပြီးအမေရိကန်ဒေါ်လာငွေကြေးနဲ့သာငွေပေးချေဖို့တတ်မှတ်ခဲ့တာလည်းဖြစ်ပါတယ်။ဒါအပြင်ပို့ကုန်တန်ဖိုးကိုကြိုတင်ငွေလဲစနစ် TT စနစ်နဲ့သာစီစစ်ပြီးငွေလဲဝင်ရောက်မှသာကြိုတင်ရရှိပြီးမှလိုင်စင်ခွင့်ပြုထုတ်ပေးဖို့ကိုလည်းကုန်သွယ်ရေးဦးစီးဌာနကနေညွှန်ကြားထားတယ်လို့သိရပါပါတယ်ခင်ဗျာ။